ပြည်သူလေးကို လက်မဆွဲနဲ့ ကောင်းပါလေစီရီယာမှာကောင်းဦးကောင်းဝင်ပါစီရီယာမှာကောင်း ဦးလေးတို့ရုံးဆက် မပြောတော့လေကိုပြည်သူကကလေးတွေဒီကလေးတွေကိုဘယ်လိုရက်စက်တာလဲဟိုဘယ်လိုမရှိဘူးလားညီမလည်းမရှိဘူးလားမောင်နှမလည်းမရှိဘူးလားကို မင်းမကြိုက် အဲ့ဒါလေကလေးကိုကြမ်းမဖက်နဲ့နော်ကိုပြဿနာတက်သွားမယ်နော်ဟုတ်ကဲ့တက်တယ်ကြမ်းမဖက်ဒီမှာပြည့်နေတော့မားစစ်တော့စီကျုံလည်းဘယ်လိုမှမကြောက်ဘူးတိုင်းမီရဲ့တမိုင်းတဲ့ကိုကိုလုံးလူတိုင်းရကိုလုံးကိုလားအခုကလေးတွေကကိုသမီးကိုစားပြီးစားတင်နေတဲ့ရွယ်တွေကိုအခုပညာတွေတက်တယ်လေကိုဝန်ထမ်းလေကိုအခုညံညောင်းနေအခု voice မဖြစ်ဘူးလားယင် pressure နဲ့ကိုရှင်းတန်နေဟဟလားကိုကိုစတဲ့လုံးကလာ pressure နဲ့လုံးဒီချိန်မှာကျွန်မပြောတယ်ဒီချိန်မှာကျွန်မပြောချင်လို့ပြောတယ်ဘာ ဦးလေးတို့ဆန်ကုန်9ရက်ပဲအများကြီးမတောင်းဆိုဘူး နော်အခုအဲ့ဒါလို့ ကိုလေးစားတယ် ငါတို့ကိုအလုပ်ကိုလုပ် အဲ့ဒါကိုတစ်ဖက်ပိတ်ပဲ အဲတော်သမီး လူ ကြီးကို တို့တော့ကျော်နေလို့ကျော်လဲဦးလေးတော့မနာဘူးမလားဦးလေးတော့လူတော့ကောင်းကောင်းပေါ့သမီးတို့ခြာနေကနေပြကောင်းမလားလူတော့တော့ကျော်နေတယ်ဘာလို့မရဘူးသမီးရဲ့တက်ရှိလို့ဒါတောင်းသားလေးကလာအောင်ရက်သားတော့မျိုးဒါအောင်ရက်တောင်းသားလို့အဲ့လိုလုပ်ပါလို့ရလားလာအောင်ရက်လာသားလို့လားရသမီးရဲ့တရကန်ဖြစ်ချင်ရတယ်ဝင်ရပြီပါခုညီမတရကန်ဝင်ရလို့ပါကျမတို့ခုညီလေးပါကျမတို့ခုညီလေးပါနော်မိုင်းတရကန်ဖြစ်ချင်လားခုညီလေးပါအမကိုဖြစ်တော့ရတယ်ဖြစ်ချင်လားဟမ်မိုင်းတရကန်ရဖြစ်ချင်တယ်လား ဦးလေးတို့အများကြီးမတောင်းဆိုကျွန်တော်တို့စီးပွားရေးဆောင်ရွက်နေတယ် နော်ဒီကမိုင်းမရှိဘူးတော့ချင်းစားလေးပါအဲ့ဒီလေးကိုရရပါဟမ်ဘာလို့ရမဘူးလား တို့အလုပ်ကျွန်တော်အလုပ် တောင်းတော့ဒီတိုင်းရမှာလေဒီတိုင်းရမှာဘောလို့ရဘောရတမိုင်းတရမခံနဲ့တမိုင်းတရမခံနဲ့တိုက်တဲ့ရက်စက်ပါတိုက်တာလေတိုက်တာလေဟမ်တမိုင်းတရခံနဲ့တမိုင်းတရခံနဲ့ဟမ်ခလေးလေးကဒူတာဝီတာဘလောက်ဆက်တော့တက်သွားတယ်စစ်ပညာမတက်ဘူးလားဒီကိစ္စမှာမိုက်ကိစ္စမှာဟမ်ပညာမတက်ဘူးလားဟုတ်လားမရှိဘူးလားဟုတ်လားကျမညာမရှိဘူးလားဟမ်ညာမရှိဘူးလားပညာမရှိဘူးလားပညာတက်ပြီးတော့ဝင်တိုင်းလုံးနေပြီးတော့ညာမရှိဘူးလားဓာတ်ပုံရိုက်အဲ့ဒီဟာနဲ့ဓာတ်ပုံရိုက် တရားတော်တာဒေါ်လာထားမယ်လို့ကျွန်တော်ကလည်းကျွန်တော်လိုအပ်လို့ သမီးတို့ဖုန်းတွေဘာလို့လာပြီးတော့လွှတ်ပစ်တာလဲ ဟုတ်ပြောပြီဟုတ် သမီးတို့အေးစစ်စစ်ပြောနေရလေတောင်းဆိုတာသမီးတို့တောင်းမှန်နေရပါ ဟုတ်လားဘာမှလည်းမပြောချင်ဘူးကောင်းတယ်ဟုတ်တယ်ဟုတ်တယ်အေးသေးတယ်ဟုတ်တယ်လောကကဟောပြီဟိုကတော့တောင်းတော့ဒီဘောလုံးကဒေါ်လာပါပဲရှိတာဟုတ်ပြီလိုက်တော့အဲ့ဒီလေးကဘာမှမတော်ဘူးတောင်းဆိုတာပဲဘာမှမတော် အဲ့လောက်မတောက်မြန်ဘူးကို तू ကပြည်သူလေးကိုအကိုတော့လည်းပြည်သူပဲဟုတ်လားကျမတို့ကလေးကိုမှလည်းတာသမီးတွေရှိတယ်နော်အကိုမှလည်းကျမလည်းကိုညီမလောက်ပဲရှိတယ်ကျမလည်းပညာတတ်တယ်အားလုံးကဒီမှာရမ်းတော့တက်ပြီးတော့ဟိုလေကလေးကုန်နေတာအဲ့ကိုနဲ့မှလည်းကိုကျော်လို့မရမမိုက်တိုင်းလို့မရမိုက်တိုင်းလို့မရ ကျွန်တော်တို့ကတောင်းဆိုတာ ကျမတို့စောင့်နေမယ် ကျွန်တော်တို့ကတောင်းဆိုတာသားသမီးချင်းကိုချင်းစားပြီးတော့9ရက်ပဲ ညီမတွေရှိမယ်ရှင်းမအမေတွေရှိမယ်ရှင်းမတာသမီးတွေရှိတယ်ရှင်းမညီမတွေရှိတယ်ဟမ်ပညာတတ်ပြီးအောင်တော့မရှိဘူး အပေါ်မတက်အဲ့အပေါ်မတက် ပညာတက်မယ်နော်ပညာတက်ပြီးအောင်တော့မရှိဘူးကလေးတွေကပညာသင်နေတာကြတော့နေဦးထဲမှာနေတာကိုခံစားနိုင်တဲ့တလုံးကသမင်းစား